ရထားပေါ်ကလူနဲ့အောက်ကသူ့လူမျိုးနဲ့အပြန်လှန်မေးကြတာကိုကြားရရနေပြီးတော့တောက်ကြီးမြောက်ကြီးနဲ့ခိုးနှားထောင်တယ်။ Furnace Bar! ဒါတော့ကျွန်တော်တို့အိမ်ရှိလေးပဲဖြစ်ပါလေရှင်။အော်လေးနဲ့လေးနဲ့အဲဟိုတယ်အရွေးမှန်အဲ့လိုပျော်တာ။ဒီတကားကြီးနဲ့လေ Venice ကိုအချိန်ပေါင်းများစွာ Internet ကကြည့်ခဲ့တာပေါ့နော်။ခုရေတော့မနေ့6နာရီအတိပါဒါမဲ့ဒီမှာတော်တော်မှောင်ပါသေးတယ်ကျွန်တော်ကဒီနေ့ Venice ကိုသွားမှာဆိုတော့ဟာရတော့မစောစီးလေနဲ့ Verona မြို့ကိုပြန်ဖြတ်တပုံနေပါလေးရိုက်ပေါ့နော်အလောင်းကမရိုက်လိုက်ရတော့ပြီးလို့ရှိရင်မနေ့အစောဆုံးရထားနဲ့မီလန်ကိုပြန်မယ်မီလန်နေမှာတစ်ဆင့် Venice ကိုသွားပါမယ်3နာရီကြာမယ်ဒီလိုကိုရေတော့အစောကြီးထားပြီးတော့ Warrior ရှိနေထားလာတယ်ပေါ့နော်ဒီရောက်ရင်လူရှိပါမလားဆိုစိတ်ပူနေတာကိုထက်စောရလူတောင်ရှိတယ်အဲ့တော့အခုလိုမျိုးတိုးနဲ့မဟုတ်ဘဲနဲ့ကိုယ့်ကိုခီးသွားတဲ့အခါမှာအရေးကြီးဆုံးကဝရိယရှိဖို့ပါပဲဒီလိုဆိုဒီနေ့ဆိုရင်မနေ့9နာရီတည်းကထပြီးတော့ပစ္စည်းသိမ်းရတယ်ပစ္စည်းမကြတော့နော်နေ့တိုင်းတော့ကျွန်တော်တရက်ကိုတစ်မျိုးလောက်သွားတယ်ဆိုတော့ခါကြတော့ဒီအနည်းဆုံးမနေ့9နာရီလောက်ထပါမယ်အဆင်ပြေနှစ်ည3ည8တဲ့နေ့ဒီမှာပဲနည်းနည်းနောက်ကျနောက်ကျလို့ရတယ်ဟာရောက်ပြီဟာသူ train station ကိုရောက်ပြီပေါ့နော်တောင်းကဒီညရီရောအရန်လှရောဝါဝါဝါဆိုပြီးထင်ခဲ့တာအော်မနီယာမနာဂျီရိုဘလဂျီရိုဘလရောက်တာ။အစ OK ပါဖြစ်တော့။လက်မှတ်တော့ဝယ်တာ။ Right. Okay. ရထားပေါ်ကလူနဲ့အောက်ကသူ့လူမျိုးနဲ့အပြန်လှန်မေးကြတာကိုကြားရရနေပြီးတော့တောက်ကြီးမြောက်ကြီးနဲ့ခိုးနှားထောင်။ကန်လိုက်သွားမယ်လေ။ဟုတ်လား။ဟဲ့ဟဲ့။ Free ticket လား။ဖရီးတစ်ကနေ What? I need ticket for you. သူဒီမှာဝယ်ရမှာ။မဟုတ်ဖရီးတစ်ချိန်ရတော့မှဝယ်ရမယ်။အခုသူ free နဲ့ like ခဲ့တယ်ပြောသွား။ဟို point number လား point number လား။သူမီလောင်းမှာပါမ။ဘုံဘုံတော့မသိကိုလည်းမသိသူ phone နဲ့တော့။ဟိုကအထုပ်ဆွဲတက်သွားတဲ့ခါကျတော့ကိုရီးပဲကြံထဲမှာသူကိုရီးလည်းအထုပ်ဆွဲတက်တာ။တေချာတာတော့သူမီလောင်းကိုသွားမှာဆိုတော့နောက်ကို like တယ်။ထိုင်ကြည့်ရွှေရတယ်တခါလည်းမကလည်းဝေလို့မရဘူးတခါလည်းမမပါဘူးတခါလည်းမကလည်းဝေလို့မရဘူးဒီတိုင်းတက်နေတာမာတီဖီလီယန်ကိုဆိုလိုက်မီလာနိုစင်ထရယ် Can do you the ticket to Milano Central Okay to Venice I can't because if you want a high speed train on intercity Yeah we will buy it to Milano Central Yes Okay ကျေးဇူးပါဘီတော်တရားတော့ဆိုတော့မင်းသူကူနေပြီလို့သားကျွန်တော်စနေပါတော့ကြောက်ပါTickets want to go to Milano Center here. They will find trains to Milano Center. Thank you. ဒါတော့ဒီနေ့အတွက်ပြိဿပါ။အခုမွန်စားဟိုဆင်းပြီးတော့မီလန်ရောက်မှရထားကိုမြေပေါ်အတွက်2မိနစ်ပဲလိုလို့နေနေရပါ။ဟုတ်လားဆင်းရတူ။ Milano Central ပါ။ See you again. Ciao, ciao, ciao. အဲ့ဒီပြန်ရွှေးလာပြီးတော့မီလန်စင်ထရယ်ရဲ့ဒါပဲရောက်ပါပြီအော်ဒီတော့ Venice ကိုသွားဖို့အတွက်လက်မှတ်ဝယ်ပြီး Venice သွားဖို့ပဲရှိပါတော့တယ်မလောင်းလုံးကြည်စံဟာစီးနဲ့တွေ့ကြပါဒီရထားပါအခု Venice ကိုသွားနေတာဒါလူဝက်လောက်တော့ရောက်ပြီပုံမှန်ရထားစီးဝိုင်း3နာရီလောက်ကြာမှ10လောက်ပဲကြာမှာပေါ့နော်အခုကတော့ကြည်စံရထားနဲ့တော်လိုက်တာချူးချူးနဲ့ဆိုရင်နှစ်ဆကုန်သွားတယ်ဟာအမေရိကန်တမန်နစ်ကိုသွားနေရဒီကန်ကြီးစုံရင်ရောက်ပါပြီဝါဟူးလောက်ပါပဲအိမ်မနေပဲအခုဆိုလို့ရှင် Venice မှာရကြီးကြံရထားကြီးဆိုင် Venice ကိုရောက်ပြီအော်ဟုတ်လေအော်ဒါကြီးကြံခါနဲ့လာလိုက်လို့သာ2နာရီခွဲလောက်နဲ့ရောက်သွားတာဗောနော်ပုံမှန်ရထားနဲ့ဆိုလို့ရှင်တော့ပြီးအောင်မယ်ဘယ် Venice Venice ကဲအဲပျော်ပြီးပြီဆိုတဲ့ခါကျတော့ဟိုတယ်ကိုဟိုတယ်ကိုအရင်သွားပြီးတော့ထုတ်တယ်သွားချလာအောင်ပဲပြီးမှပဲဒီလိုလက်ပတ်ကိုလောက်ပါမယ်โอเคဗျာဒီလက်မှတ်85မိနစ်အတွက်ကြိုက်တာစီရင်ရတယ်ကန်ယူရိုပေးရတယ်ပါ
စိတ်နဲ့သွားမယ်မြန်မြန်သွားမှာအဲ့မှာဟိုတာဟိုကြည့်ကြည့်ကြီးနေဟိုဖြစ်သွားတယ်55နှစ်ပြည့်သွားလို့ရှိရင်ခရက်ထအောင်မှာဒါတက္ကစီပါဒီမှာ Venice ရဲ့တက္ကစီလေးတွေပါဟိုဘက်ကတော့ bus ပေါ့နော်ညီတို့က bus နဲ့သွားမှာပါတော်လမ်းရှောင်းရမှာထင်တယ်။တစ်မျိုးနဲ့တစ်မျိုးနဲ့ attraction လုံးဝမတူဘူး။တစ်မျိုးတစ်မျိုးခံစားရတယ်။ Venice မြို့ကိုစပြီးမြင်ရပါတော့မယ်။ခြေကမှရောက်သွားပြီ။ယောက်ျားကမှန်ကြတယ်။ဟုတ်လား။ All right. ဟာ။အမိုက်တည်းဟာဟိုတဲ့ယူရမလားမောင်ကြီးအော်ဒါပြောလဲစိတ်သားဟမ်အိုက်ပြေကားပြေကားထုတ်ကြည့်နေတဲ့အမဘယ်နည်းစကားလို့ကျော်ရှိဟိုကျော်ရှိရှိပြောတော့မျိုးလို့ထုတ်ဆရလည်းမခတ်ပါဘူးလို့မအောင်လို့ညီညီရောပဲလို့ပြည်လဲပြောဘူးမှာစိတ်သားသေးလိုက်ဟာဟာတေးပြီပေါ့လာချင်းအောင်ဟဲ့ယူချင်းအောင်ဟဲ့ယူပါပဲဆိုင်မုတ်ကြီးရောလား။ဆိုင်မုတ်ကြီးပဲ။ဖုန်းခေါ်ရမှာ။ဟယ်လို။အေး။ပါမယ်ပြို့။အေးကိုယ်ဝိုင်းအိမ်လေး။ဖာနီရှာလေးထောက်လိုက်တာ။ဒါအင်းရှိလေးပဲဖြစ်ပါလေရှင်။အော်လေးနဲ့လေးနဲ့အဲဟိုတည်းအရွေးမှန်အဲ့လိုပျော်တာ။ကိုလိုမောတော့ဘယ်မှာကြည့်ထားလဲစသဆိုင်။တို့ research လုပ်တာပြီးမီနူးသွားကြည့်လိုက်လေ။အဲ့မှာထိုင်ပြီးတော့မှရေသက်လုံးသွားတာ။ပြီးမီနူးသွားကြည့်ပြီးတော့ဝင်လို့ရရင်ဝင်လိုက်မယ်။မနေ့ဖက်မနေ့ဝင်မယ်။မနေ့ဖက်မနေ့ဒီစားတော့ဟာမနေ့ဖက်မနေ့ငါပါဝင်လို့မှာ။ညဝိုင်းတော့တော့ Okay ပြီးလည်းပြီးမီနူးလည်းပြီးလည်းမီနူးပဲတော့သိနေရတယ်ဟိုတရာဟိုတရာဗာဗင်းနစ်ကဲနာမည်အကြီးဆုံးတရာအပြင်မှာရောက်ဘူးဗင်းနစ်ရဲ့နာမည်အကြီးဆုံးနေရာလေဟိုးဟိုးဒါဒီတရာကြီးနေရာလေဗင်းနစ်ကိုအချိန်မောင်းများစွာအင်တာနက်ကကြည့်ခဲ့တာဗောနော်မိုင်းလိုက်တာဘယ်မှာညနေတောင်းလျှောက်ရဆလှုပ်ခဲ့တာ6လလောက်ကြာအခုမှဒီညောင်ကြေရောက်တော့ဆိုဟက်ပီနော်အဟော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 အဒီမှာရှိရပါလားမသိရောဟာဟာဟိုင်ဘိုင်စီကောင်းလိုက်လို့နေလဲဒီတော့မင်းပြောတာဟိုနေရာ10မိနစ်ပဲဝေးရတယ်ဒါပေမဲ့နိုင်ဝင်လို့ရှိအဲ့ကိုမရောက်နိုင်မရောက်နိုင်ဘူးဘယ်နေရာလဲဘယ်နေရာဝင်လိုက်ဒီနေရာဝင်လိုက်နဲ့ဟာရှုဒီတံခါးလေးမှာရိုက်ချင်တယ်ဟာဒီမှာရိုက်မလို့အေးအားကြီးပါရောဘာပြောရမှန်းတော့မသိတော့ဘူးရှာလေးနေရာရောက်ရောက်ပါပြီဝါဟောဟော
တက်လို့ရတယ်တိလားလူကြောင်မပေါ်တက်လို့ရတယ်ဟုတ်တယ်မပေါ်တက်လို့ရတယ်ဒါပေမဲ့ညောင်းပါဘူးရတာဒါအခုတော့ Venice ရဲ့ဘဲတာဝါတော့ဒီတော့အမှန်ပေါ်ဓာတ်လေကနဲ့တက်ရမယ်ဟိုလူတို့လေကနဲ့တက်ရမယ်ထင်ပြီးတော့ဝင်တော့လို့နေဓာတ်လေကရှိရတယ်အခု10 euro ပေးရမယ်ဆိုတော့10 euro လောက်ကတော့ပေးပြော်ပါလေရောက်တုံးရောက်ခတ်ဘာကောဘာကောဘာကောဟိုဘက်လက်ဟေးအော်ထိုးအော်ဒေါ်ဒေါ်အာကောကတိပြန်တာဒီဘက်မှာပါနော်တော်သူရေတော်သူဆိုတာတကယ်ယူဆောင်ရှင်းဟောင်းအဆောက်အုံကြီးတဲ့ကိုဓာတ်လေကထည့်ပလိုက်တာမိုက်တယ်အဲ့ဒါမှလည်းလူတွေလည်းဝင်တော့မှာလေဓာတ်လေကမရှိဘူးဆိုတော့ကြော်သွားတော့မှာဟာမိုက်လိုက်တာဗင်းနစ်တမျိုးလုံးကိုမြင်ရတယ်ခမွေးမျိုးလေးလဲဒီတာဝါကဒီဘောတာဝါကဒီဗင်းနစ်မှာအမြင့်ဆုံးတာဝါပေါ့နော်အကုန်လုံးကိုစီးပြီးမြင်ရတမျိုးလုံးမြင်ရတာအရှမ်းကဗင်းနစ်ရဲ့အပေါ်နေကြည့်ရပါတယ်အာဒီမတနေ့ကောင်ဒီပုံမှာနေပြီးတနေ့ကောင်ငေးကြည့်ဆိုလို့ရှိရင်ငေးကြည့်လို့ရတယ်ဟုတ်ပါဘူးဟုတ်ပါဘူးဟုတ်တယ်ဟုတ်ပါဘူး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 အပူတော့ဟုတ်ပါဘူးပူပူလေးဟာကောင်းတယ်ဟောင်းကငေးနေပေါ့ငါမကြောက်စင်းတော့ဟာသေးလားခုတော့စင်းညင်နေပြီမလားနေတန်းယူလို့ပေးရတာတန်းအောင်လေးမတရားအေးတန်းယူပေးပြီးချက်ချင်းပြန်စင်းတော့မတန်သေးဘူးနော်အဲ့ဒီစာရေးပြဿနာအာဒီဘက်ကကြာရေပြင်းကြီးမြင်ရတာဟာအကျုံးရတော့အကျုံးရထားလိုက်တာဟဲ့အကျုံးရသွားလို့ရလားမသိဘူးရတယ်မေမစနေငါးပြီးသွားမှာတယ်နော်အေးဟုတ်တယ်ငါတို့အေးကိုသွားမှာအေးကိုအောက်ဟာလားအေးဟုတ်တယ်မလေးငါပြောတာဒီရေပြင်းနဲ့တစ်ဆက်တည်း square ဆိုတာအေးဟုတ်တာဒါလာလာအေးအေးကကန်ဆက်မရှာအောင်မယ်ဒီမှာအရာအားလုံးကပေးတက်ပြီးတော့မှအာဘလုံးလေဟိုတံပိုးရှိရှိဟုတ်တယ်တံပိုးရှိရှိအတွက်ပန်းရင်သွားဒီနေရာကျွန်တော်ငငယ်ကလေးကခဏခဏမြင်မှုတဲ့နေရာပေါ့နော်ဘာမှမြင်မှုလားဆိုတော့ James Bond ရုပ်ရှင်ကားတွေမှာမြင်မှုလားမှတ်မိရဲ့အဲ့ကောင်မှ James Bond ကဒီဂွန်ဒိုလာကလေးလေးကိုအောက်ကနေတော့ဆက်တက်ထားတာပေါ့နော်။အဲအဲကြီးကဆက်တက်တိုင်းဟာနေရောဒီကန်းစကားနေပြီးတော့မှဒီပေါ်မောင်းတက်လာတာ။အဲ့စင်းထဲမှာဒီစိုင်လေးမှာထိုင်တဲ့လူတွေကအော်ပြီးကြည့်ရဟာရွာလေး။ခဏခဏမြင်မှုလေအခုမှတကယ်ရောက်ဘူးလား။ကိုရမ်းကြိုက်ခဲ့တဲ့ရုပ်ရှင်ကားတွေကနေရာကိုရောက်လာတာ။ဟာ feeling so nice ပဲ။